အားလုံးပဲမင်္ဂလာပါဒီနေ့ရှင်းလင်းတင်ပြမယ့်အစီအစဉ်လေးတွေနဲ့ကြိုးဆိုပါရစေဒီနေ့မှာတော့မျက်စိနဲ့မမြင်နိုင်လောက်အောင်တင်းငင်လာတဲ့အန်နူမီလာကလေးတွေနဲ့ကျဲပြောလာတဲ့စကြဝဠာကြီးအထိဘယ်လိုများအန်ပွဲချိတ်ဆက်နေကြလဲဆိုတာကိုအတူတူလေ့လာတော့ကြမှာပါစစ်စားကြည့်ပါကျွန်တော်တို့နေ့တိုင်းသုံးနေတဲ့ smartphone လေးတွေနဲ့ဆောက်လို့ကောင်းကင်ရန်ကတောက်ပနေတဲ့ကျဲကြီးတွေထိပေါ့ဗျဒီအရာအားလုံးရဲ့နောက်ွယ်ကအဓိကမောင်းနေအားကကွက်နဲ့မကင်းနေခိုးတွေရပါပေတာတပေါ်တရားတွေပဲထင်နေပါတယ်ကဲဒီကွက်နဲ့အမွန်လေးတွေကကျွန်တော်တို့ရဲ့လက်တွေ့ကမ္ဘာနဲ့အနန္တစကြဝဠာကြီးကိုတကယ်တမ်းဘယ်လိုများပုံဖော်ထားလဲဆိုတာကိုအခုပဲစတင်ဝင်ရောက်ကြည့်ရှုလေ့ကြရအောင်ဗျဒီနေ့အထူးကဆွေးနွေးသွားမယ့်အချက်၅ချက်ရှိပါတယ်။လှိုင်းနဲ့အမုံလေးရဲ့သဘာဝအနာဂတ်ကွန်ပျူတာရဲ့အကြောင်းနေ့စဉ်သုံး quantum စွမ်းအင်ဂျယ်ရီကိုနိုးဆော်ပေးနေတဲ့ nuclear fusion နဲ့စကြဝဠာကြီးကိုချိတ်ဆက်ပေးမယ့်ဆက်သွယ်ရင်းနှီးပညာတွေအကြောင်းကိုအဆင့်လိုက်ချင်းပြသွားမှာပါ။ကဲပထမဆုံးအပိုင်း1အနေနဲ့လှိုင်းနဲ့အမုံလေးရဲ့သဘာဝကိုကြည့်လိုက်ကြရအောင်။ quantum mechanics ရဲ့အခြေခံအုံးမြစ်လို့လည်းပြောလို့ရတယ်လို့စကြဝဠာကိုတိစောက်ထားတဲ့အရာလေးတွေရဲ့တကက်ကိုထူးဆန်းတဲ့သဘာဝအကြောင်းပဲဖြစ်ပါတယ်။ quantum လောကရဲ့အရေးကြီးဆုံးအခြေခံအကျဉ်းဆုံးသဘောတရားတစ်ခုကတော့အမုံ line တွင်တွဲမှုသို့မဟုတ် wave particle duality ပဲဖြစ်ပါတယ်။တာမန်ယူပဗေဒမှာဆိုရင်တော့ရှင်းတယ်ဗျာ။အရာဝတ္ထုတစ်ခုဟာအခေဒါမှမဟုတ်အမုံတစ်ခုအနေနဲ့ရှိရင်ရှိမရှိရင်ပြန့်နှံ့သွားတဲ့ line တစ်ခုအနေနဲ့ရှိပါတယ်။ဒီချစီပေါ့။ဒါပေမဲ့ quantum အမုံလေးတွေကအဲ့ဒီလိုလုံးဝမဟုတ်ဘူးဗျာ။အခြေအနေပေါ်မူတည်ပြီးတော့အမုံလိုရော line လိုပါနှမျိုးလုံးပြုမှုနေထိုင်နိုင်ကြပါတယ်။တကယ်ကိုစစ်ကူးတဲ့တောင်ပုံဖော်ကြည့်ဖို့ခက်ခဲတဲ့သဘောတရားတစ်ခုပါ။ဒီလိုထူးခြားတဲ့သဘောတရားကို1924ခုနှစ်တုန်းကပြင်သစ်ယူပဗေဒပညာရှင် Louis de Broglie ကစတင်အဆိုပြုခဲ့တာမှာထာမန်အဖြစ်တိကျတဲ့ဒီနေရာရှိတယ်လို့ယူဆထားတဲ့အမုံလေးတွေမှာတကယ်တော့ line တဘာဝတွေလည်းရှိနေနိုင်တယ်လို့သူကဆိုခဲ့ပါတယ်။အမုံတိုင်းမှာကိုယ်ပိုင် line တစ်ခုစီရှိတယ်ဆိုတဲ့သူရဲ့ဒီအဆိုပြုချက်ဟာယူပဗေဒလောကကြီးတစ်ခုလုံးကိုအပြီးတိုင်ပြောင်းလဲသွားစေခဲ့တာပေါ့။ဒါကိုပုံမြင်တာအောင်ရှင်းကြည့်ရအောင်။တာမန်ယူပဗေဒအမုံတွေကိုတဲပွင့်လေးလီလိုမြင်ကြည့်လိုက်ပါ။သူတို့မှာတိကျသေးကြတဲ့ဒီနေရာတစ်ခုရှိနေတယ်။ဒါပေမဲ့ quantum line တွေကကြောက်တော့သမုဒ္ဒရာတွေက line တွေလိုပဲဗျ။ Helium pendant မှာပန်းနှံသွားနိုင်ပြီးတစ်ခုနဲ့တစ်ခုထပ်သွားတာမျိုးတွေပါဖြစ်နိုင်ပါတယ်။ဆိုလိုတာက quantum အမုံတစ်ခုရဲ့တိကျတဲ့ဒီနေရာနဲ့အရှင်းရဟုန်ကိုတစ်ချိန်တည်းမှာအတိအကျသိဖို့ဆိုတာလုံးဝမဖြစ်နိုင်ဘူးဗျ။သူတို့ကိုဘယ်နေရာမှာတွေ့နိုင်ခြေဘယ်လောက်ရှိလဲဆိုတဲ့ဖြစ်နိုင်ခြေအနေနဲ့ပဲဖော်ပြလို့ရပါတယ်။ဒါကိုယူပဗေဒမှာတော့ line လို့ဆောင်ကျဲလို့ခေါ်တာပေါ့ဗျ။ Okay အပိုင်းနှစ်ကိုဆက်သွားကြမယ်။အနာဂတ်ကွန်ပျူတာတွေအကြောင်းမှာခုနကပြောခဲ့တဲ့ဒီလိုထူးဆန်းတဲ့ဖြစ်နိုင်ခြေနေရာမှာတို့ကိုပဲအတုံးချပြီးအနာဂတ်ကြောင့် AMR ကွန်ပျူတာစွမ်းဆောင်ရည်တွေကိုဘယ်လိုတည်ဆောက်နေကြတယ်လဲဆိုတာဆက်ကြည့်ကြရအောင်ကျွန်တော်တို့အခုသုံးနေတဲ့တာမန်ကွန်ပျူတာတွေဟာတည်င်းအချက်လက်တွေကို bits တွေနဲ့အလုပ်လုပ်တာအားလုံးအသိပါပဲ bit တစ်ခုဆိုတာ1 0ဒါမှမဟုတ်17ဆိုတဲ့အခြေအနေနှစ်ခုတည်းကတစ်ခုမှပဲရှိနိုင်ပါတယ်ဒါပေမဲ့ quantum ကွန်ပျူတာတွေကတော့ qubits တွေကိုအသုံးပြုပါတယ်quantum ရဲ့တကယ့်ကို andios ရာကောင်းတဲ့ superposition သဘောတရားကြောင့် qubit တစ်ခုဟာ1ပါရောဆက်ပါရောနှမျိုးလုံးတပြိုင်နက်တည်းဖြစ်နေတဲ့အခြေအနေမှာရှိနေနိုင်ပါတယ်။စဉ်းစားကြည့်ပါဒါကကွန်ပျူတာတွက်ချက်မှုသမိုင်းမှာလို့လုံးဝကိုစိတ်ကူးရင်ဆန်လွတ်တဲ့အေရာမခြေလမ်းကြီးတစ်ခုပါပဲ။ဒါကိုပညာရှင်တွေက quantum အားသားချက်လို့ခေါ်ကြပါတယ်။ခုနကပြောခဲ့တဲ့ qubits တွေရဲ့ superposition နဲ့ရှုပ်ထွေးဆန်ရွယ်မှုဒါကိုအင်္ဂလိပ်လို entanglement လို့ခေါ်တာပေါ့။ဒီတဘာဝတွေကိုအသုံးပြုခြင်းအပြင်တာမန်ကွန်ပျူတာတွေဘလို့မှမတွက်ချက်နိုင်တဲ့ပို့စာတွေကိုအစားပေါင်းများစွာပုံမမြန်ဆန်စွာဖြည့်ရှင်းနိုင်လာပါတယ်။ဥပမာပြောရရင်ဂျယ်ရီပေါက်ကွဲတဲ့ supernova ဖြစ်စဉ်အတွင်းက neutrino တွေရဲ့တုံခါမှုလိုမျိုးအလွန်ရှုပ်ထွေးတဲ့စကြဝဠာဆိုင်ရာပို့စာတွေကိုတောင်ဖြည့်ရှင်းဖို့ကြိုးပမ်းနိုင်နေပြီဖြစ်ပါတယ်။အခုအပိုင်း3ကိုရောက်လာပါပြီ။လက်တွေ့3 quantum စွမ်းရည်နေကြောင်းပါ။ဒီတော့ရှုပ်ထွေးတဲ့သဘောတရားတွေကကျွန်တော်တို့ရဲ့နေ့စဉ်ဘဝကိုတကယ်ရောဘယ်လိုမောင်းနေလဲဆိုတာကြည့်လိုက်ရအောင်။တကယ်တော့ quantum နည်းပညာဆိုတာအနာဂတ်မှာရောက်လာမယ့်အရာကြီးမဟုတ်ပါဘူးဗျာ။ကျွန်တော်တို့နေ့တိုင်းလက်ကမချက်သုံးနေတဲ့နည်းပညာတွေဟာ quantum mechanics အပေါ်မှာယက်တည်နေတာပါ။ဥပမာစမဖုန်းဒီထဲက transistor တွေဟာ electron တွေရဲ့ line တဘာဝကိုအခြေခံထားတာဖြစ်ပါတယ်။မြေပုံကြီးကိုသုံးတဲ့ GPS စနစ်ဆိုရင်လည်း atom တွေရဲ့တုံကမှုကိုတိုင်းတာတဲ့အလွန်တိကျတဲ့ atom နာရီတွေကိုအသုံးပြုထားတာပါ။ဆေးရုံတွေက MRI စက်တွေဆိုရင်လည်းခနာကိုယ်ထဲကအမွန်လေးတွေရဲ့ spin လို့ခေါ်တဲ့ quantum ဂုဏ်သတ္တိကိုအသုံးပြုပြီးပုံရိပ်ဖော်ပြနေတာဖြစ်ပါတယ်။စိတ်ကူးရင်ဆန်ဆန်ဒီသဘောတရားတွေဟာခေတ်သစ်လူအဖွဲ့အစည်းကိုမောင်းနေတဲ့ engine ဖြစ်နေတာတကယ်ကိုအံ့တော်စရာပါပဲ။နောက်ထပ်တကယ်ကိုမှမော်ဆန်တဲ့နေပဲတစ်ခုကတော့ quantum dot များ quantum dots ပဲဖြစ်ပါတယ်။ဒါတွေကအရန်ကိုသိငယ်တဲ့ semiconductor nano အမုံလေးတွေပါ။သူတို့ရဲ့အထူးခြားဆုံးအချက်ကတော့အမုံရဲ့အရွယ်စားကိုအနည်းငယ်ပြောင်းလဲလိုက်တာနဲ့သူတို့လွတ်ထုတ်တဲ့အလင်းအယောင်ကချက်ချင်းပြောင်းလဲသွားတာပါပဲ။ဒီလို quantum စွမ်းအင်အဆင့်ဒီကိုတိတိကျကျထိန်းချုပ်နိုင်မှုကြောင့်အစစ်မြစ်အာယုံခံကိရိယာတွေနဲ့ဇီဝပရိဆိုင်ရာပုံရိပ်ဖော်ခြင်းလုပ်ငန်းစဉ်တွေမှာဒီနည်းပညာကိုအကြီးအကျယ်အတုံးချနေကြပြီဖြစ်ပါတယ်။ကဲအပိုင်းလေးကိုဆက်သွားကြစို့ဂျယ်ရီကိုနိုးထားစီခြင်းအပိုင်းမှာ
ကဘာမီပုံကနေနေအဖွဲစီစီကိုမြင်ကွင်းနဲ့ချက်ပြီးကျယ်ဒီဘလို့များလင်းလက်တော့ပါနေလဲဆိုတာလေ့လာကြည့်ကြပါမယ် nuclear fusion ဖြစ်စဉ်ကိုကြည့်ရအောင်ဗျာနေရဲ့ဘဟုဥတိုင်းမှာ proton တွေဟာလျှစ်တဘာဝရာတစ်ခုနဲ့တစ်ခုပြင်းပြင်းထန်ထန်ကိုတွန်းကန်နေကြတာပါဒါပေမဲ့ quantum ဥမလွန်ခေါဖောက်ခြင်းဒါမှမဟုတ် quantum tunneling ဆိုတဲ့အမခံဖြစ်စဉ်ကြောင့်သူတို့ဟာအဲ့ဒီလိုတွန်းကန်နေတဲ့စွမ်းရည်အတားအဆီးကိုကြော်ဖြစ်ပြီးနှိမ့်တဲ့အပူချိန်တွေမှာတော့ပေါက်ဆက်သွားနိုင်ကြတာပါဒီလိုပေါက်ဆက်သွားရကနေအရာမစွမ်းရည်နဲ့ထောက်ပေါ်လာတာဖြစ်ပါတယ်ဒါဟာ quantum ဖြစ်စဉ်ကြီးကဘလောက်တောင်အစွမ်းထက်လဲဆိုတာကိုအကောင်းဆုံးထပ်တည်ပြနေရပါပဲဒါကြောင့်မို့လို့ဒီ quantum ဥမလွန်ခေါဖောက်ခြင်းဖြစ်စဉ်ကိုတက်များကိုစတင်နိုးဆော်ပေးသောမော်တာလို့တင်စားခေါ်ဝေါ်ကြတာအလုံးပဲမှန်ကန်လာပါတယ်စဉ်းစားကြည့်ပါအကယ်၍သာဒီ quantum ဥမင်လိုင်းခေါင်းဖောက်ခြင်းဖြစ်စဉ်ကြီးမရှိခဲ့ဘူးဆိုရင် proton တွေပေါင်းစပ်နိုင်ဖို့ထက်နေမင်းကြီးဟာအခုထက်အများကြီးကိုပုံမမြင်မာတဲ့အပူချိန်လိုအပ်မှာဖြစ်ပါတယ်။အဲ့လိုလားဆိုရင်ကျွန်တော်တို့ကဘာပေါ်ကသက်ရှိတွေရှင်းတန်းနိုင်ဖို့လဲလုံးဝဖြစ်နိုင်တော့မှာမဟုတ်ပါဘူး။ဒါပေမဲ့တခုသိထားရမှာကဗျာဒီလိုအတားအဆီးကိုဖောက်ထွက်သွားတယ်ဆိုပေမဲ့ဒါဟာယူဘဗေဒရဲ့စွမ်းအင်တည်မြဲမှုနေရာမှာကိုချိုးဖောက်နေတာတော့မဟုတ်ပါဘူး။အမုံတွေဟာအတားအဆီးကိုဖျက်ကျော်တဲ့အခါမှာစွမ်းအင်ဆုံးရှုံးသွားခြင်းမရှိဘဲခုနကပြောခဲ့တဲ့ superposition အခြေအနေနဲ့ချက်ချင်းရောက်ရှိသွားတာဖြစ်ပါတယ်။ဒါကြောင့် thermodynamic နေရာမှာတွေကိုလေးစားလိုက်နာစေဖြစ်တဲ့ဆိုတာကိုတော့တတိပြရမှာဖြစ်ပါတယ်။ အခုနောက်ဆုံးအပိုင်းနားကိုရောက်ပါပြီ။ကြာဝလာကိုချိတ်ဆက်ပေးမဲ့နိပညာတွေအကြောင်းမှာအကျယ်ပြန့်ဆုံးမြင်ကွင်းဖြစ်တဲ့စကြဝဠာကြီးတစ်ခုလုံးရဲ့အတိုင်းအတာကိုတွားကြည့်ကြပါမယ်။ တစ်ချက်လောက်စဉ်းစားကြည့်အောင်ဗျမစီနာမမြင်နိုင်လောက်အောင်ဒိငယ်တဲ့ quantum အမုံလေးတွေရဲ့နေရာမတွေကအင်မတန်ဝေးကွာလာတဲ့ Q တွေနဲ့ galaxy တွေကိုအနာဂတ်မှာဘယ်လိုများချိတ်ဆက်ပေးနိုင်မလဲဒါဟာတကယ်ကိုစိတ်လှုပ်ရှားစရာအကောင်းဆုံးမေးခွန်းတစ်ခုဖြစ်ပါတယ်ဒီနေရာမှာအရေးကြီးဆုံးအချက်ကတော့ quantum ရှုပ်ထွေးဆက်နွယ်မှုသို့မဟုတ် quantum entanglement သဘောတရားပါပဲအမုံတစ်ခုဟာတစ်ခုနဲ့တစ်ခုဆက်နွယ်သွားပြီဆိုရင်သူတို့ဟာစကြဝဠာတွေတစ်ဖက်စီမှာကီလိုမီတာတန်းပေါင်းများစွာဝေးကွာနေပါစေဦးတော့အမုံတစ်ခုရဲ့ပြောင်းလဲမှုကနောက်အမုံတစ်ခုကိုချက်ချင်းတက်ရောက်မှုရှိစေပါတယ်နေရာတွေဘလောက်ပဲကွာခြားနေပါစေသူတို့ဟာစနစ်တစ်ခုတည်းလိုပဲအံ့ဖွယ်ပြုမှုနေကြတာပါတကယ်ကိုအံ့မခန်းပါပဲဒီအချက်ကိုလက်တွေ့ဘယ်လိုအသုံးချနိုင်မလဲဆိုရင်အနာဂတ် quantum ကွန်ရက်တွေတိစောက်တဲ့နေရာမှာပေါ့ဗျာဥပမာ NASA ဟာအာကာသတွေအလင်းတောင်းဆက်သွယ်ရေးကိုဖော်ဆောင်နေပါတယ်ဒါဟာလက်ရှိသုံးနေတဲ့ radio line တွေထက်အဆက်ဆက်ကနေ100အထိပိုမိုမြန်ဆန်စေပါတယ်အချက်အလက်အများများကိုဖတ်ယူဖို့အလွန်အေးခက်ထားတဲ့အစစ်မြင့်အာယုံခံကိရိယာတွေကိုအသုံးပြုပြီးအလင်းအဖွန်တစ်ခုချင်းစီကိုတိကျစွာဖတ်ယူတာပါဒါပြင်ဒီ entanglement ကိုသုံးထားတဲ့အတွက်ကြားဖြတ်ခိုးယူဖို့ theory ကလုံးဝမဖြစ်နိုင်တဲ့အကျွတ်မဲ့လုံခြုံရေးကွန်ရက်တွေကိုပါတိစောက်နိုင်တော့မှာဖြစ်ပါတယ်အချိုးအားဖြင့်ပြောရရင်တော့ဒီ quantum ရှုပ်ထွေးဆက်နွယ်မှုဆိုတာစာကြဝဠာကြီးရဲ့အခြေခံ engine တစ်ခုလိုပဲအလုပ်လုပ်နေပြီးအနာဂတ်မှာ galaxy တွေကြားခွဲဖြဲလို့မရနိုင်တဲ့ချက်ချင်းတရင်အချက်လက်ပေးဖို့နိုင်တဲ့အရာမကွယ်ရဲ့ကြီးတစ်ခုအတွက်အခိုင်အမာအခြေခံအမြင်ချပေးနေရမယ်ဖြစ်ပါတယ်မစ္စည်းနဲ့မမင်ရတဲ့ဒီစွမ်းအားတွေကိုတဖြည်းဖြည်းနားလည်လာခြင်းကယူပါဝေလက်လက်တွေ့ကဘာပေါ်ကျွန်တော်ရဲ့နားလည်သဘောပေါက်မှုကိုလုံးဝကိုပြောင်းလဲသွားစေပါတယ်။ quantum လောကရဲ့ရှုပ်ထွေးမှုတွေကစာကြဝဠာကြီးဘလောက်တောင်အံ့ဖွယ်ကောင်းလဲဆိုတာကိုသက်သေပြနေတဲ့အရာတွေပါပဲ။ဒီနေ့ရဲ့လေ့လာမှုခရီးစဉ်ကိုအဆုံးသတ်ရရင်တော့မိခုံးလေးတစ်ခုကိုစဉ်းစားကြည့်စေချင်ပါတယ်ဗျာ။မစ္စည်းနဲ့တော့မမြင်ရတဲ့အမုံလေးတစ်ခုကကျယ်တွေကိုလင်းလအောင်စွမ်းအင်ပေးနိုင်တယ်ပြီးတော့ galaxy တွေကိုပါချက်ချင်းချိတ်ဆက်ပေးနိုင်စွမ်းရှိလေဆိုရင်အနာဂတ်မှာတော့လူသားတွေကိုနောက်ထပ်ဘလို့မယုံနိုင်စရာအရာတွေဆက်လုံနိုင်အောင်စွမ်းအားပေးအောင်မလဲစဉ်းစားစရာပါပဲကဲဒီနေ့ရှင်းလင်းတင်ပြချက်ကိုအဆုံးထိလိုက်ပါကြည့်ရှုပေးတဲ့အတွက်ကျေးဇူးအထူးတင်ပါတယ်ဗျာနောက်ထပ်စိတ်ဝင်စားစရာအစီအစဉ်တွေမှာပြန်လည်ဆုံတွေ့ကြပါမယ်